35ခုနှစ်ကောဇာတက္ကိ1383ခုနှစ်တောတလင်းလာဇန်၂ရက်ခရစ်တ2021ခုနှစ်ကုလပိုင်း9ရက်အင်္ဂါနေ့ရန်ကုန်ဒေသကြီးတက္ကိုမြို့နယ်မြန်လန်း9မိုင်6ပါလုံးပိုင်းရှိတဲ့ရတနာအောင်မြေကျောင်းတိုက်တွင်းမှာဒီနေ့အောင်စွန်နေ့စောစသည့်စက္ကတ်တူတိုင်းရတဲ့ဒဂါယီဥလာသိန်းမိသားစုတပိုင်းတော်သိန်းသိန်းကြီးစုပြီးတော့အပေါင်းအသင်းမြတ်မိသားစုတွေရဲ့နောက်ဆရာကြီးရှင်ကြဝဥတော်ကြီးစုပြီးတော့ရွှေဓမ္မစီရမိသားစုတွေရဲ့နောက်ဦးဇင်းတို့ယောဂီထောက်ကြမှာနေတဲ့မပ္ပပကိုကြီးစုပြီးတော့မိခင်ကြီးဖြစ်တဲ့ဓမ္မဤတော်သားမောင်မိသားစုတွေရဲ့ပြုလုပ်တဲ့ဒီကုသိုလ်တွေကိုဦးဇင်းတို့ရှိစေတော်ချာညာပြီဝိပြီမယ်ရေစဲမချမည်တရားစကားလေးဟောကြားတတ်ကြရအောင်ဒီနေ့ဦးစေပါများဟောပြခြင်းလဲဆိုရင်အင်္ဂုတ္တပါမြတ်စွာဘုရားဟောတာတဲ့သတ္တကနိဗ္ဗာန်မှာသစိတ်တသောဆိုတာရှိရဲ့အဲ့ဒီသစိတ်တဒုက္ခအကြောင်းအရာလေးတွေရဲ့ဓမ္မပဒမှာလာတဲ့ကရဏဘတ်36မှာရှိတဲ့ငြင်းရဲ့တကယ်အခုငြင်းကျင်တယ်ဆိုရင်ကိုယ်ရေပဲဖြစ်ဖြစ်ဘာသူမဆိုပေါ့လေတကယ်အပူငိမ့်ညင်တယ်ဆိုရင်ကိုယ်စိတ်ကလေးကိုတတ်နိုင်တယ်ဗျာထိုင်းမှာအပူကငိမ့်ဒီအပူပူတာလည်းဒီစိတ်ကြောင့်ဖြစ်တာအေးတာလည်းဒီစိတ်ကြောင့်ဖြစ်တာဒါကြောင့်ကိုယ်စိတ်ကိုထိုင်းအပူငိမ့်လို့ဒီလိုတရားကောင်းစီနေပြီးတော့တရားဟောကြားလာကြရအောင်တရားမောပြီးနန္ဒနန္ဒငါးပါးရှိခွင့်ကြရအောင်အလုံးလောက်လေးချီးလိုက်ဆိုင်ဗုဒ္ဓဂုံတော်မင်္ဂလာမျောကုသိုလ်ပြတုရှိကိုပါယိဗျာဓမ္မကုံတော်မင်္ဂလာမျောကုသိုလ်ပြတုရှိကိုပါယိဗျာသံဃာကုံတော်မင်္ဂလာမျောကုသိုလ်ပြတုရှိကိုပါယိဗျာမိဘကုံတော်မင်္ဂလာမျောကုသိုလ်မြတ်လို့ရှိကိုပါယိဗျာဆရာကောင်းတော်မင်္ဂလာမျောကုသိုလ်မြတ်လို့ရှိကိုပါယိဗျာသာတော်တရားနာနေကြပါရဲ့များတက္ကမပေါင်းတော်ကောင်းတို့ဒုံမီတရားချစ်ခင်စိတ်ကောင်းဝင်ကြပါလေဆိုတဲ့သင်္ဒရောစဉ်ပရိသတ်ပေါင်းတို့သည်ပိဇာနန္ဒဂုဏံဘုရားကောင်တရားကောင်သံဃာကောင်နေမိကုံဖာကုံဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုန်တော်နန္ဒတွေကုန်ဩနတာနေ့စဉ်နေ့တိုင်းစဉ္ညာတိုင်းအဲ့တော်လေတာလူတိုင်းတာလည်းယူသည်စွာရှိခိုးလိုက်ကြကုန်ရာတတိကဲမိမိတို့ချမ်းသာတဲ့စင်ပြေတဲ့အရိယာဘုံနဲ့ထိုင်ပြီးတော့တရားနာရပါပြီကိုစိတ်ကိုထိန်အပူငယ်သစိတ်တုံးမှာမြတ်စွာဘုရားဟောထားတာဤကံသမယဘဂဝါတောင်းတိယဝိရတိစေတဝတိအနာတပိဋကတအာရမိဤကံသမယကာရဝတောစေကဘဂဝါမြတ်စွာဘုရားရှင်ကရောမြတ်ကြည်သည်တောင်းတိယတောင်းတိပြိ၌အနာတပိဋကတအနာရပိန်တတိအာရမိနှလုံးဝင်တယောယောဂယံဖြစ်သောစေတဝတိစေရုံကြောင်းတော်၌ဝိဟရတိအရိယပတ္တမြတ်တာရှင်ပြုံးတရင်တုံးနေတိုင်းတော်ဟူခဲ့ပါ၏တရဏဂောဘဂဝါဘိက္ခုအာမန္တေတိဘဂဝတိပတ္တံတိတိတိဘဂဝဘဂဝါတောပိစ္ဆသောတောဘဂဝါအိဒါတဝဆာမြတ်စွာဘုရားသာဝတိစေတော်အကြောင်းသတင်းသုံးနေတုံးဒီလိုဟောတယ်ဘလို့ဟောလဲဆိုရင်နောဇေဘိက္ခုဘိက္ခုပရစိတံပရိယယကုသလောဟောတိအထသာစိတံပရိယယကုသလောဘုဟိတာမိတိဧဝဟိဟောဘိက္ခဝေတိခိတဗံကတိဉ္စဘိက္ခုဘိက္ခုသစိတံပရိယယကုသလောဟောတိ
Tiedabi begawe ijiwa burido wa daero wa yuwa wa madanaka zadiko. Adani wa burido de priyayo. Yaso biya sadi di hore. Devya chitanya lure. Turwaye sikhi bongo mchwen jimbo solo shiyende. Mimiye sikhi bongo ye sikhi bongo chwen jiang lo yangere. Tumyaye sikhi lo chitale. ဘလို့နေထိုင်ရှိတယ်လဲဆိုတာမသိဘူးမကြွန့်ကျင်ဘူးဆိုရင်တဲ့ကိုယ့်ရဲ့စိတ်ကလေးကဘလို့ရှိတယ်လဲကိုယ့်စိတ်အနေနဲ့ဘလို့ရှိတယ်လဲဆိုတာကြွန့်ကျင်အောင်လုပ်ရမယ်ဥပမာအဖြစ်လာကျင်ပန်းကျင်တဲ့အရွယ်ဖြစ်တဲ့ယောက်ျားမျိုးမိန်းမမျိုးလေးတွေဟာမှန်ကြီးကြတယ်လာကျင်ပန်းကျင်တဲ့အရွယ်ဖြစ်တဲ့ယောက်ျားလေးတွေမိန်းကလေးတွေမှန်ကြီးကြကြီးတဲ့လူတွေကြီးတာပါဘုန်းကြီးတွ
ြည့်ရတဲ့အခါမှာရွေးချက်2မျိုးနဲ့ကြည့်တယ်လို့ဘုရားရှင်ကဒီလိုဆိုရွေးချက်2မျိုးကဘယ်လိုရွေးချက်လဲဆိုရင်နံပါတ်1ကိုမျက်နှာပေါ်မှာအညစ်အကြေးတစ်စုံတစ်ရာရှိမရှိကြည့်တယ်တဲ့ရှင်ဖယ်ပြစ်ဖို့အတွက်ကြည့်တယ်တဲ့နံပါတ်1တစ်ချက်နောက်တစ်ချက်ကကိုယ့်ရဲ့မျက်နှာလေးတန်ရှင်းစင်ကြယ်နေတယ်တန်ရှင်းစင်ကြယ်မှုရှိတယ်မရှိဘူးစင်ကြယ်နေတယ်ဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်တဲ့ကိုယ့်ရဲ့မျက်နှာပေါ်မှာအညစ်အကြေးတစ်စုံတစ်ရာရှိတယ်လို့တွေ့လို့ရှိရင်အဲ့ဒါလေးဖယ်ထုတ်ဖြစ်ဖို့ကြည့်တယ်ဟုတ်တယ်လေကိုမျက်နှာမှာဥမဲတွေပြနေတယ်အညစ်အကြေးတွေပြနေတယ်ဆိုရင်မှန်ကြည့်လိုက်တဲ့အခါဒါတွေထုတ်ပြလိုက်ဖယ်ပြလိုက်မျက်နှာလေးမှန်ကြည့်တဲ့အခါမှာပြင်းစင်ပြီးသွားပြီးမျက်နှာမှန်ကြည့်လိုက်တဲ့အခါမှာတန်ရှင်းနေတယ်ချောနေတယ်ကိုစိတ်တန်းကြတဲ့အနေထားမျိုးဖြစ်ပြီးစမ်းရပြီအနေထားတော့ကြောင်းသွားလို့ရပြီရတယ်ဒါပေမဲ့ရင်ကျင်းနေတယ်ချောနေတယ်လှပနေတယ်ဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်ဒီရွေးချက်2မျိုးနဲ့ကြည့်တယ်လို့တဲ့ကိုစိတ်ကိုကိုမြန်ကြည့်တဲ့အခါမှာလည်းတစုံတရာစိတ်ကိုပြန်ကြည့်တဲ့အခါမှာတစုံတရာကိုယ်စိတ်မှာအညစ်အကြေးတစုံတရာတွေ့ပြီဆိုရင်ဖယ်ရှားပြစ်လိုက်တဲ့။ဘုရားရှင်ကတော့ငါဟာငါတဏ္ဍာမှာအဘိဇ္ဇာတွေဖြစ်နေသလားမဖြစ်ဘူးလား။အဘိဇ္ဇာတွေများသလားမများဘူးလားကိုယ်စိတ်ကိုပြန်ကြည့်တယ်။ငါရဲ့စိတ်တွေဖောက်ပြန်တယ်ဖောက်ပြန်ပြီးတော့နေတာဓမ္မပဒမှာကရဏနံပါတ်36မှာဘုရားရှင်ညတတဥပ္ပန္နိကဘိက္ခုဝုဒ္ဓဆိုပြီးတော့ဟောတာရှိတယ်။အဲ့မှာဘယ်လိုဟောတာလဲဆိုရင်သူဒုဒ္ဒတံသူနိဗ္ဗာန်ယထာကမ္မနိဗ္ဗာတိစိတ်တံရခေတမိတံမိစိတ်တံဂုတ်တာဒုက္ခဝဟံစိတ်တံဂုတ်တံဒုက္ခဝဟံဒီလိုဆိုလို့သူဒုဒ္ဒတံသူနိဗ္ဗာန်ယထာကမ္မနိဗ္ဗာတိနံစိတ်တံရခေတမိတံမိစိတ်တံဂုတ်တာဒုက္ခဝဟံသူဒုဒ္ဒတံအလုံးမြင်နိုင်ခဲ့သောဒီစိတ်ဟာအလုံးမြင်ဖို့ခရင်နေတယ်သူနိဗ္ဗာန်အလုံးသိမ့်ဝိမာတော့အလုံးသိမ့်ဝိတယ်ယထာကာမနိပါတိနံအမှတ်မရှိသောအလိုရှိရာကာမဂုဏ်အာယုန်တွေမှာရောက်နေလေရှိတယ်တဲ့။သူများရဲ့စိတ်ကအမှတ်မရှိတဲ့ကာမဂုဏ်အာယုန်တွေကိုရောက်နေတယ်။ကောင်းတဲ့နေရာတွေပို့ရင်သိပြီးတော့မသွားချင်ဒီတဘောရှိ။စိတ်တံအဲ့ဒီစိတ်ကိုမေတ္တာဝင်ပညာရှိသူတော်ကောင်းဟာရခိတစောင့်ရှောက်ရမယ်တဲ့။စိတ်တံဂုတ်တံဒုက္ခဝဟံ။ဂုတ်တံလုံးကြုံသောထိမ့်သိမ်းစောင့်ရှောက်ထားသောစိတ်တံစိတ်ကြီးဒုက္ခဝံချမ်းသာကိုဆောင်၏ဘဝလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာကိုရစေ၏လို့ဒီလိုဆိုရယ်။ဘုရားရှင်ဒီကာရလေးပေါ်ပြတော့ဒီကာရကိုနားတဲ့သူတွေဟာတဲ့သောတာပန်ဖြစ်တယ်တရားတွေအတိအပြရရတယ်လို့ဒီလိုဆိုရယ်။ဒီကာရလေးပေါ်ပြပေါ်မြတ်စွာဘုရားသောင်းတိစေတော်အကြောင်းတရင်သုံးဇာလဲမှာတော့သူတို့တနံဣမံဓမ္မတဏ္ဍုဒုဒ္ဒနာအစရှိတဲ့တရားဒေသနာတော်ကိုတတ္တမြတ်စွာဘုရားရှင်ကိုရောမြင့်ကြီးသည်တောင်းဝတိယံတောင်းဝတိပြည်၌ဝိဟရဏတော်တရင်တောင်းတော်မူစဉ်အညတရံအမတ်မရှိသောဥက္ကန္တိကဘိက္ခုဥက္ကန္တိကဘိက္ခုသာသနာတော်မှဆင့်ကျင်မဲ့ပြည်တဲ့ယံတော်တစ်ပါးကိုအရဗအကြောင်းပြု၏ကတိသည့်ဟောတယ်ယံတော်တစ်ပါးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားတိတရားကာရဟောတယ်မြတ်စွာဘုရားသာဝတိစေတော်အကြောင်းတရင်သုံးအမတ်တရင်သုံးနေတော်တထေသတယောက်တထေသတယောက်ရှိတယ်တထေသတယောက်ကသူ့အိမ်ကိုကြောက်ကြောက်လာတဲ့ဆရာတော်တစ်ပါးကိုသူအလွန်ကြည်ညိုတယ်အလွန်ကြည်ညိုပြီးတော့စိတ်ကပ်ပြီးတော့အရှင်ဘုရားတဲ့တပည့်တော်အလွန်ကဲဆင်းရဲဒုက္ခမှာလွတ်ချင်းကလွတ်ရှိတယ်ဆင်းရဲဒုက္ခကလွတ်ချင်းကလွတ်ရှိတဲ့အတွက်ဆင်းရဲဒုက္ခကလွတ်စေကြောင်းတရားကောင်းလေးဟောပြပါဗျာတပည့်တော်လိုက်နာကျင့်သုံးခြင်းတည်းတည်လို့ရှောက်တယ်ရှောက်တော့အဲ့ဒီမတရားဘလို့ဆုံးပါလဲဆိုတခါကြီးဆင်းရဲဒုက္ခလွတ်ချင်တဲ့ချမ်းသာချင်တဲ့ဆိုရင်စည်ရံမဲ့လူတဲ့
စေတံကြပြီးတော့တဏ္ဍာကဘတ်လို့ခေါ်တာပါအဲ့ဒီတဏ္ဍာကဘတ်တူးတဲ့နောက်ဘက်ခါတိုင်းဘက်ခါတိုင်းပြီးလူတဲ့ပကိကဘတ်တူးတဲ့လာဇဘက်ခါလာဇဘက်ခါမှာဆုံးကတ္တစသည်ပေါ်လိဒါတူးတဲ့နောက်ဝါဇုံเจ้าနေဆောက်တူးတဲ့เจ้าဆောက်တူးတဲ့နောက်သင်္ကန်းစားရှိတဲ့ပြိကရာနေတူးတဲ့တခါကြီးတို့အိမ်မှာရှိတဲ့ပြည်စည်းဥစ္စာတွေကိုသုံးပုံပုံနဲ့သုံးပုံပုံပြီးတော့တပုံအရောင်းဝယ်လို့တဲ့စီပွားရေးလူမဲကျမ်းမိုက်ကိစ္စတွေဆောင်ရွက်ဖို့အတွက်အရောင်းဝယ်လို့ပစ္စည်းကိုသုံးပုံပေါ့ဘူးလားတပုံအရောင်းဝယ်လို့တပုံတော့မိမိတို့တာမင်ရမိမိတို့မိသားစုစာရင်းတောင်းရင်းသုံးရင်းဆွဲရင်းအတွက်သုံးတယ်တပုံတော့သန္ဒနာအတွက်တတ်နိုင်သမျှပီကံတူတန်းတယ်ဒီလိုဆိုအဲ့ဒီတိုင်သူလိုက်နာကျင့်သုံးတယ်အဲ့ဒီတိုင်လိုက်နာကျင့်သုံးပြီးတော့အဲ့ဒီရဟန်းတော်ထပ်ပြီးတော့ရှောက်တယ်ရှင်ဘုရားရှင်ဘုရားပြောတဲ့တည်းတပည့်တို့လုပ်တယ်ဗျာဒါနဲ့ချမ်းသာစေတဲ့တရားရှိပြီလားဗျာဒါနဲ့ချမ်းသာစေတဲ့တရားဒုက္ခလွတ်စေတဲ့တရားရှင်တပည့်တို့လုပ်ချင်လို့ဗျာဒီလိုလျှောက်တယ်ဒါဆိုလို့ရှိရင်တခါကြီးဗုဒ္ဓတရဏကိစ္ဆာမိဓမ္မတရဏကိစ္ဆာမိသံဃတရဏကိစ္ဆာမိတရဏဂုံ၃ပါးဆောက်တည်တော့၅ပါးတိလကျင့်သုံးတယ်အဲ့လိုတရဏဂုံ၃ပါးဆောက်တည်တဲ့၅ပါးတိလကျင့်သုံးတယ်ဆိုလို့ရှိရင်ဆင်းရဲဒုက္ခလွတ်စေတဲ့ချမ်းသာစေတဲ့တည်းလို့ဆိုအဲ့ဒါသူတရဏဂုံသုံးပါးစောက်တည်တယ်။အာဘတိလကျင့်သုံးတယ်။အဲ့လိုနေတယ်။နေနေ။အရှင်ပြတို့တော့အာမရသေးဘူးတဲ့။ဒါတဲ့ချမ်းသာစေတဲ့တရားများရှိသေးလားဗျာတဲ့။ဒီတဲ့ချမ်းသာစေတဲ့တရားရှင်တို့တော့လိုက်နာခြင်းနဲ့ကျင့်သုံးခြင်းနဲ့ဗျာတဲ့။အရှင်ပြအမင်းရှိပါတဲ့။ဒီတဲ့ချမ်းသာတဲ့တရားရှင်မိမဆိုတော့ဒါဆိုလို့ရှိရင်တခါကြီးဆေဘတိလကျင့်သုံး။ဆေဘတိလအရှင်ပြကောင်းပါပြီဆိုဝန်ခံပြီးတော့ဆေဘတိလကျင့်သုံး။ကျင့်သုံးပြီးတဲ့အခါမှာဒီကံအာမရလေးဘူးတဲ့အာမရလေးကအရှင်ဘုရားတဲ့ဒီကောင်းမှုကံကိုလည်းတပြည့်တော်ပြုတယ်တဲ့အဲ့လိုကောင်းမှုကံဒီတစ်ဆင့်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 ကောင်းမှုကံနဲ့ပြုတဲ့အတွက်သူ့နာမည်ရောအနုပုပ္ပတထေသလို့ဒီလိုဆိုတယ်အနုပုပ္ပတထေသရဲ့လို့သာသနာတော်မှာသူအထင်ရှားတယ်အဲ့လိုကောင်းမှုကံနဲ့ပြုရုံမှသူအာမရတယ်အာမရတယ်ရောအရှင်ဘုရားဒီတဲ့စေတမဲလူဓာရီဘာဆိုကြောင်းဆောက်လူဓာရီသင်္ကန်းလူဓာရီလာဇဘကလာဇဘကမှာစွန်ကတ္တာရီဒီလူတွေလုတဲ့ပြည်စည်းဥစ္စာကိုသုံးပုံပုံနဲ့သုံးပုံပုံပြီးတော့တပုံအယောင်းဝယ်အတွက်သုံးတယ်တပုံမိမိတို့မိသားစုတွေစာရေးတောင်းရေးအတွက်သုံးတယ်တပုံသာသနာတော်ပြီးလူတွေဒီလိုသုံးတယ်အဲ့လိုတဲ့ပြီးလူတွေနောက်တဏ္ဍဂုံသုံးပါးလည်းဆောက်တည်တယ်ငါးပါးသီလလည်းကျင့်သုံးတယ်နောက်ဆယ်ပါးသီလတိုးပြီးတော့ကျင့်သုံးတယ်ဒီလိုကောင်းမှုတွေကိုတစ်ဆင့်တစ်ဆင့်ပြုတဲ့အတွက်အလုပ်ပုပ္ပတထင်းသားလိုနာမည်ကြီးတဲ့သာသနာမှာတင်ရှားလာတဲ့ဒီအမျိုးသားရှင်ဗျာတဲ့ဒီတဲ့ချမ်းသာတဲ့အကျင့်တရားလေးများရှင်ဒုက္ခလွတ်စေတဲ့တရားလေးများရှင်ဒီလိုပြီးပါအောင်ပြောပြပါအောင်ညှဉ်းညွန်ပါအောင်လို့ဒီလိုဆိုရဲတဲ့အဲ့လိုညှဉ်းညွန်ခိုင်းတော့အဲ့ဒီမထေရနဲ့ကဲမင်းဒါဆိုလို့ရှင်တော့ယဟန်သာဝိတ္တောဘုန်းကြီးစီခိုင်းတယ်ဘုန်းကြီးစီခိုင်းမှာယဟန်ဝိယဟန်ဝိပြီးတော့ယဟန်တရားအားထုတ်ယံအားတော်ဆိုလို့ယံဝင်မှာဗျာယံတရားအထုတ်မှာဗျာဆိုပြီးတော့ယံတရားအထုတ်တို့ရဲ့ဆရာအဘိဓမ္မာသင်တဲ့ဆရာဖြစ်နေတယ်တဲ့တို့ဒီလိုနိလန်းညွန်ကြားပြီးတဲ့ဆရာအဘိဓမ္မာဆရာယံဝတ်တဲ့အခါမှာတို့ရဲ့ဥပ္ပစေဆရာဝိနည်းဆရာဖြစ်နေတယ်တဲ့အဘိဓမ္မာဆရာလည်းအဘိဓမ္မာတွေပြောပြလိုက်တာဒါတော့လုံးတင်တယ်မလုံးတင်ဘူးတရားတော့အဆက်တဲ့ဒါတော့မအဆက်ဘူးဒီလိုဆိုတယ်တဲ့ဝိနည်းဆရာလည်းဝိနည်းနဲ့ပတ်သက်ပြီးတော့ဒါတော့ဘလို့အာဘတ်တဲ့နဲ့တရားတော့ဘလို့အာဘတ်မသိဘူးဝိနည်းအကျဉ်းအပြည့်မြန်28သွယ်သောသိက္ခာပုဒ်ရှိတဲ့အကျဉ်းအပြည့်ဂတိ9000ကျော်ရှိတဲ့ဒါတွေလိုက်နာရမယ်ကျင့်သုံးရမယ်စသည်ပြောပြတော့သူကဝိနည်းတွေလည်းမမှတ်နိုင်ကျင့်ပုံမပြောနဲ့မှတ်တော့မမှတ်နိုင်ဘိဓမာတွေကလည်းနည်းတော့ဘူးကျင့်လည်းမကျင့်နိုင်မှတ်တော့မှတ်တော့ဘူးတဲ့အဲ့ဒါခန္ဓာကိုယ်ကပိန်ချုံပြီးတော့ကြုံနေပြီးတော့တဲ့အကျောတပြိုင်ပြိုင်ဖြစ်လာတယ်တဲ့အကျောတပြိုင်ပြိုင်နယုတပြိုင်ပြိုင်ထပြီးတော့ခန္ဓာကိုယ်မှာလည်းပွေးတွေဝဲတွေအဲ့လိုအနာတွေလည်းဖြစ်လာတယ်တဲ့စိတ်ဆင်းရဲပြီးစိတ်ကြောင့်ဖြစ်တာနော်အဲ့ဒါနဲ့အဲ့ဒီတတိယယဟန်ကအဲ့လိုကြည့်လိုက်ရင်ရှင်သူ့ကိုယ်စံလေးကြည့်လိုက်ရင်မိုင်းတွေဝေးစိတ်ဆင်းရဲတယ်ဒီလိုအနေထားတွေ့ဒီလိုနေတာတွေ့တော့တာမဏေတွေကလည်းပြောတယ်အရှင်ဘုရားတဲ့အရှင်ဘုရားခရယုတ်အနာနှိစက်တရားလားကြုံနေနေတယ်အစအသားရည်တွေလည်းနဲတယ်နိုင်ရွတ်ပြန်ပြန်ဖြစ်နေတယ်ပွေးအစရှိတဲ့အနာရောဂါတွေလည်းဖြစ်နေတယ်အရှင်ဘုရားဘလို့ဖြစ်နေလဲဗျာလို့ဒီလိုကိုယ်ရင်လေးတွေကမေးကြတယ်တဲ့ကိုယ်ရင်လေးတွေကအဲ့လိုမေးတဲ့အခါမှာအဲ့ဒီအနုပုပ္ပတထေသာဘာပြောလဲဆိုတော့
အားတဲ့သန္တနာတော်ရဲ့ဆန့်ကျင်မဲ့ဖြစ်တယ်သန္တနာမှာတရားတော်မပြောတော့ဘူးလေဝိနည်းတွေလည်းမလိုက်နိုင်နိုင်ဘူးတဲ့အဘိဓမ္မာတွေလည်းငါမလိုက်နိုင်နိုင်ဘူးတဲ့ဒါကြောင့်သန္တနာငါမပြောတော့ဘူးတဲ့ဒီလိုဆိုအဲ့ဒါနဲ့အဲ့ကွင်လေးရဲ့နေသူတို့ရဲ့ဥပ္ပဇ္ဇဆရာဖြစ်တဲ့အဘိဓမ္မာဆရာရဲ့ဝိနည်းဆရာရဲ့သွားလျှောက်ဘိဓမ္မာဆရာဝိနည်းဆရာသွားလျှောက်တော့အဲ့အဘိဓမ္မာဆရာဝိနည်းဆရာနဲ့ဘုရားရှင်ကပေါ်သွားတယ်ဘုရားရှင်ကပေါ်သွားတော့မြတ်စွာဘုရားစတာတို့တဲ့အဘိဓမ္မာကိုပဲနဲ့အလုံးမရှိတဲ့ယဟန်ကိုဘာဖြစ်လို့ဘာကြောင့်ခေါ်လာတာလဲဆိုဒီလိုမေးတယ်မေးတော့ဘုရားရှင်ကဒီလိုမေးတဲ့အခါမှာဆရာဖြစ်တဲ့ယဟန်တော်တွေကနေဒီယဟန်လူထွက်ကျင်လို့ပါဗျာတဲ့သာသနာရဲ့အဆက်ကျက်ပဲဖြစ်နေလို့တပည့်တော်ခေါ်လာတာပါဗျာဒီလိုဘုရားရှင်ကလျှောက်တော့လက်စာဗျာဘုဂရီ9000ကျော်သောသိက္ခာပုဒ်အဘိဓမ္မာဆိုလို့ရှိရင်လည်းအများကြီးတန်းလေးဝဆင်းရဲ့ဒုက္ခလွတ်ကျင်လို့တပည့်တော်ယဟန်ဝိတ္တအခုဒီယာတွေကိုလိုက်နာပြီးတော့ဒါတွေကိုကြားနာရတယ်လေမလိုက်နာနိုင်လို့မကျင်သုံးနိုင်လို့တို့တော့ဆင်းရဲတယ်ဗျာတဲ့ဒါကြောင့်လူထွက်ပြီးတော့လူဘဝမှာပဲကုသိုလ်ကောင်းမှုတွေပြုလုပ်ပြီးတော့နေကျင်တော့တယ်ဗျာတဲ့ဒါကြောင့်တို့တော့လူတွေချင်းကအလိုရှိတာပါဗျာဆိုတော့ဘုရားရှင်ဒီလိုလျှောက်ဒီလိုလျှောက်တော့ညစောဗျာချက်တန်းရန်တဲ့တင်ရန်တရားတစ်ခုတည်းကိုဆိုရင်စောင့်ရှောက်နိုင်သလားတဲ့တစ်ခုတည်းပဲမင်းစောင့်ရှောက်ဆိုရင်စောင့်ရှောက်နိုင်သလားတဲ့ရှင်ဘုရားတခုတည်းသောတရားကိုစောင့်ရှောက်ဆိုရင်တပည့်တော်စောင့်ရှောက်နိုင်ပါတယ်ဗျာတဲ့အမှမြတ်စွာဘုရားရဲ့ချက်တန်းရံတဲ့တင်းရဲ့စိတ်တခုတည်းပဲတင်းစောင့်ရှောက်ဘယ်အရာမှတင်လိုက်ပြီးတော့စောင့်ရှောက်မနေနဲ့တင်းရဲ့စိတ်တခုတည်းကိုပဲတင်းစောင့်ရှောက်တဲ့အဲ့တခုတည်းသောစိတ်ကိုစောင့်ရှောက်ခြင်းမှာဘင်းစွန့်နိုင်တာစွန့်နိုင်ပါတယ်ဗျာဒါဆိုလို့ရှိရင်မိမိရဲ့စိတ်ကိုသာနေရင်မိမိစောင့်ရှောက်လို့ဆင်းရဲဒုက္ခမှာမင်းလွတ်ပြီဆိုပြီးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကစိုးစောဥစဉ်ရွတ်လိုက်တဲ့တုတ္တန္တသူနိဗ္ဗုဏယထာကမာနိဗ္ဗာတိနံစိတ်တံရခိတာမိတံဝိစိတ်တံကုတ္တဒုက္ခဝဟံဒီပေရတော့အလွန်ခဲရင်တဲ့အလွန်ပြင်းနိုင်ခဲ့တဲ့အလွန်သိမ်မွေးတဲ့အမတ်မရှိကာမဂုဏ်တွေမှာရောက်နေနေရှိတဲ့ဒီစိတ်ကိုပညာရှိတော်ကောင်းတွေကလုံခြုံအောင်ဆောင်းလျှောက်ရမယ်ဒီစိတ်ကိုလုံခြုံအောင်ဆောင်းလျှောက်တဲ့သူတွေကချမ်းသာတယ်ဆိုပြီးတော့ဒီလိုမြတ်စွာဘုရားရှင်ဒီတရားဟောလိုက်တယ်အတ္တယကာတာရဲ့အဆုံးမှာတဲ့ဒေသနာဝတ္တနေအတ္တယကာတာရဲ့အဆုံးမှာအဲ့ဒီယဟန်သောတပတ္တိပတိသောတပတ္တိကိုသောတပန်ဖြစ်သွားတယ်တဲ့အချမ်းသောပုဂ္ဂိုလ်တွေနဲ့သောတပန်ဖြစ်ကြတယ်လို့ဒီလိုဆိုပြောလို့ဒါကတော့ဒီစိတ်ကိုထိမ့်ပြီဆိုလို့ရှိရင်စိတ်ထဲမှာဖြစ်နေတဲ့ယာကစိတ်တွေဒေါသစိတ်တွေမောဟစိတ်တွေအိတမေစီယစိတ်မနာလိုတဲ့စိတ်ဒီစိတ်တွေဒီစိတ်တွေစိတ်တစ်ခုကိုနိုင်လိုက်တာနဲ့တပြိုင်တည်းလူကအလိုလိုချမ်းသာသွားဇေနဟိုတနေ့တော့နိုင်ငံတော်ငါးမှာနိုင်ငံဆရာတော်ရည်ရည်ဘုံမွန်ဆရာတော်ကြီးရည်ဦးစင်းရည်မြန်မာပြည်ကမဟာနဆရာတော်နှစ်ပါးလောက်ပါတယ်နိုင်ငံတော်ငါးမှာနိုင်ငံဆရာတော်ရည်ရည်ဦးစင်းတို့တိရိလင်္ကာမှာတိရိလင်္ကာမှာဘုန်းကြီးဦးဝါစင်းရဲ့အကြောင်းအမှသိတမုတ်ပွဲရည်ဆွေတော်တိရိလင်္ကာအဲ့တိန်တမောပွဲအကြောင်းရည်စဲချပွဲကြွတော်တော်ဟိုမှာတိတိတင်ကအခမ်းနာနဲ့ဆိုတော့တိတိတင်ကအခမ်းနာနဲ့လည်းကြာတို့မြန်မာလူအခမ်းနာကိုတိတိတင်ကအခမ်းနာလို့တို့တော့တိတိတင်ကဘုန်းကြီးတွေကလည်းတို့တိတိတင်ကလို့အင်္ဂလိပ်လိုစကားတွေပိုင်းပြောကြတာဆိုတော့အခမ်းနာမနေကြာပါကြာတော့မနေ့ပိုင်းမနေ့ပိုင်းတို့ခုနှစ်နာရီရှိနိုင်တော့ပါဆိုအခမ်းနာစာ7နာရီကြီးတော့မပြီးသေးဘူးမပြီးသေးတော့အဲ့ဒါအခမ်းနာကို7ခွဲတော့နားလိုက်နားပြီးတော့ဆုံးနေပါလိမ့်ကဲဒီလေတဏှာရင်လုံးမှာခန္ဓာပြန်စားခန္ဓာမနဲ့နဲ့နေနဲ့ပေါင်းလိုက်ရတယ်၃နာရီခွဲ၄နာရီလောက်မှာခန္ဓာပြီးသွားအဲ့ဒါမြန်မာဆရာတွေဆရာတော်တွေစကားပြောရမယ်တရားဟောရမယ်အလှည့်ကြတော့ဘုံဘောဆရာတော်ဘုရားကြီးကဘာမိတ်လဲဆိုသူကဆရာတော်ဘုရားကြီးကဘာပြောလဲဆိုမိုင်းနာကိုသူ့ရဲ့ပါဇက်ကိုကပ်ပြီးတော့ဘာပြောလဲစိတ်ဆရာရတူတန်စိတ်လို့ပြောပြီးပြီးပြီတဲ့ငါတရားပြီးပြီလေဒီစိတ်တခုပဲမင်းတို့နိုင်အောင်တိုင်ပြီးပြီတဲ့ခန္ဓာမှာကြာလို့တဲ့ဒီစိတ်တခုပဲဆရာရလို့ပြောပြောလို့ဒါတော့သူတရားဟောကြီးပွားတာလဲဒီစိတ်ကြောင့်ချမ်းသာတာလဲဒီစိတ်ကြောင့်ပဲဆင်းရဲတာလဲဒီစိတ်ကြောင့်သူဂောသိင်္ဂသုတ်မှာယန္တာတွေ900ဆွေးနေကြတယ်တဲ့အစည်းအဝေးလုပ်ကြတယ်တဲ့ယန္တာ900ဆွေးနေလို့ကြတော့ဆွေးနေကြတော့ယန္တာတွေဒီဒီဆွေးနေကြတာပေါ့သန္တနာတော်ဒီဟူသောအင်းရှင်တော်ကြီးအသက်ရှိဖို့အတွက်အကန့်အခက်ဝေစားဖို့အတွက်အတိအပွင့်တွေနဲ့ပြည့်စုံစေဖို့အတွက်ဘယ်လိုလုပ်ရင်ကောင်းလဲဘယ်လိုလုပ်ရင်ကောင်းလဲဆိုပြီးတော့မထင်မြတ်ကြီးတွေဆွေးနေကြ
အမှန်ဆွေးနွေးကြတော့ရဟန္တာမထေရကြီးတစ်ပါးအတည်လို့ဆိုတယ်တဲ့ဘယ်လိုဆိုလဲဆိုရင်သာသနာတော်ဒီဟူသောအင်ဂျင်တော်ကြီးကြီးပွားခြင်းနဲ့တိုးတက်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်တဲ့လူရည်ရဆိတ်ရဲ့အလိုလူကမလိုက်ဖက်နဲ့လူရဲ့အလိုသာစိတ်ကလိုက်စီရမယ်တဲ့အဲ့ဒါဆိုရင်သာသနာတော်ဒီဟူသောအင်ဂျင်တော်ကြီးကြီးပွားတဲ့တိုးတက်တဲ့ချမ်းသာတဲ့လူလောကမှာရှိကြတဲ့လူသားတွေလည်းဒီအတိုင်းပဲတဲ့ကြီးဝါခြင်းနဲ့တိုးတက်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်စိတ်ရဲ့အလိုကိုလူကမလိုက်ဖဲတဲ့လူရဲ့အလိုကိုသာစိတ်ကလိုက်ပါစေလိုက်ရမယ်အဲ့ဒါဆိုကြီးဝါနဲ့တိုးတက်တဲ့ချမ်းသာတယ်တို့တော်တော်များများစိတ်ရဲ့အလိုလူကလိုက်စိတ်ကမကောင်းတာလုပ်ခြင်းနဲ့စိတ်ကတော့အမျိုးမျိုးနော်မကောင်းတော့မကောင်းတာလုပ်ခြင်းလိုက်ကောင်းတာလုပ်ခြင်းလိုက်ကိုယ်စိတ်နဲ့ကိုကိုယ်စိတ်ကိုပြန်ကြည့်ရင်ဆိုတော့မြတ်စွာဘုရားကိုယ်စိတ်ကိုပြန်ကြည့်တယ်မှန်ကြည့်တယ်လို့ပဲတဲ့ကိုယ်စိတ်ကိုပြန်ကြည့်ကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်နဲ့ကောင်းတဲ့စိတ်အဖြစ်များသလားမကောင်းတဲ့စိတ်ဖြစ်များလားပြန်ကြည့်တို့လည်းကြည့်ရမှာယဟန်လည်းကြည့်ရမှာပဲသာမဏေလည်းကြည့်ရမှာပဲသီလရှင်လည်းကြည့်ရမှာပဲယောဂီလည်းကြည့်ရမှာပဲလူလည်းကြည့်ရမှာဘလို့မဆိုကိုယ့်ကိုပြန်ကြည့်ကိုယ်စိတ်ကိုပြန်စစ်ကြည့်ကိုယ်စိတ်ကိုစစ်ကြည့်တဲ့အခါမှာကောင်းတဲ့စိတ်ရဲ့မကောင်းတဲ့စိတ်ရဲ့ဘယ်စိတ်အဝင်များတယ်ကိုယ့်ကိုသုံးသပ်ကြည့်တနေ့တနေ့ကောင်းတဲ့စိတ်တွေအဖြစ်များသလားမကောင်းတဲ့စိတ်တွေအဖြစ်များသလားသုံးသပ်ကြည့်ပုထုရှင်တော်တော်များများသူတို့ကိုမကောင်းတဲ့စိတ်တွေအဖြစ်များတယ်နော်ပုထုကိလေသာဇနေတိပုထုဇနောပုထုကိလေသာဇနေတိပုထုဇနောမကောင်းတဲ့စိတ်တွေနဲ့ကျင်လေတို့မကောင်းတဲ့စိတ်တွေများလို့ကိလေသာစိတ်တွေများလို့ပုထုရှင်အဲဆိုတော့ဒီစိတ်ကလေးကိုလိမ္မာအောင်ယဉ်ကျေးအောင်တိမ်မွေ့အောင်ကိုယ်စိတ်ကိုကိုတတ်နိုင်တယ်များထင်ရင်ချမ်းသာတယ်ဒီစိတ်ကလေးလိမ်မာအောင်ယဉ်ကျေးအောင်သင်ပွင့်အောင်ထင်းထင်းဆောင်းဆောင်းလို့စိတ်ကလေးကောင်းနေတယ်စိတ်ကလေးကောင်းနေပြောသမျှစကားနေနားပြီးတော့ကောင်းနေစိတ်ကလေးကောင်းနေတွေးသမျှအတွေ့တွေကောင်းနေစိတ်ကလေးကောင်းနေလုပ်သမျှအလုပ်တွေကောင်းနေကိုယ်စိတ်ကိုကြည့်ကြည့်နော်စိတ်ကလေးကောင်းနေပြောသမျှစကားတွေကောင်းနေစိတ်ကလေးကကောင်းနေတွေးသမျှအတွေ့တွေကောင်းနေစိတ်ကလေးကောင်းနေလုံးသမျှအလုပ်တွေကောင်းနေတယ်တရားရှင်ဓမ္မပဒမဟောတာဒီတော်တိတံယန္တံပြီးတာဝီရိဝါပနာဝီရိဏမိစ္ဆာပဏိတံစိတ်တံပပယောနံတတော်ကရေယန္တုတယောက်ကယန္တုတယောက်ကိုတခုတယောက်ကယန္တုတယောက်ကနေတခုတယောက်ကနေဒီလူစင်းအောင်ပျက်စီးအောင်လုံးနိုင်တယ်ဆိုတာထဲတဲ့မိစ္ဆာပရိဒန်စိတ်တံပါပယောနံတတော်ကလေးကိုယ့်ရဲ့မကောင်းတဲ့စိတ်ကသာကိုယ့်ကိုဆင်းရဲအောင်ပျက်စီးအောင်လုံးနိုင်တယ်။နတ္တမတာပိတံကိလံအင်းညဝပိစညာတကသမ္မာပရိဒန်စိတ်တံတရားသွန်းနံတတော်ကလေးလူတယောက်ကလူတယောက်ကိုကြီးပွားအောင်တိုးတက်အောင်ချမ်းသာအောင်အမေအဖေကလုပ်ပြီးတယ်ဆရာသမားတွေကလုပ်ပြီးတယ်ဆိုတာထဲတဲ့ကိုယ့်ရဲ့ကောင်းတဲ့စိတ်ကသာကိုယ့်ကိုကြီးပွားအောင်တိုးတက်အောင်ချမ်းသာအောင်လုပ်ပြီးနိုင်တယ်ဘလောက်ပဲမိဘတွေကအရင်တည်းတည်းရှာပြီးဘလောက်ပဲမြေတောင်မြောက်ပြီးပြီးကိုယ်စိတ်ကမကောင်းလို့ဘာမှအရေးသွေးမရှိဘာမှမဖြစ်ဘူးအဲ့ဒါကိုယ်စိတ်ကအရေးကြီးတယ်ဒီစိတ်ကလေးကိုလိမ်မအောင်ယဉ်ကျေးအောင်တည်တည်းမြတ်ဆုံးမပြီးတော့စိတ်ကလေးကောင်းကောင်းနေပြောသမျှစကားတွေကောင်းနေစိတ်ကလေးကောင်းနေတွေးသမျှအတွေ့တွေကောင်းနေစိတ်ကလေးကောင်းနေလုံးသမျှအလုပ်တွေကောင်းနေတို့ကျေးဇူးတော်ရှင်မောကောင်းဆရာတော်ဆရာကြီးဆုံးမထားတာစိတ်လိမ်မာမှယုတ်သက်တာမြင်စိတ်မလိမ်မာယုံနာလိမ့်မယ်အယုတ်အမြတ်စိတ်တက်ဆောင်စီစိတ်မကောင်းယုံပေါင်းခွေဖြစ်မြည်တို့ယောဂီဆုကြည်သမ်းပါဆိုလိုက်စိတ်လိမ်မာမှယုတ်သက်တာမြင်စိတ်မလိမ်မာယုံနာလိမ့်မယ်စိတ်လိမ်မာမှယုတ်သက်တာမြင်စိတ်မလိမ်မာယုံနာလိမ့်မယ်အယုတ်အမြတ်စိတ်တန်ဆောင်သည်အယုတ်အမြတ်စိတ်တန်ဆောင်သည်စိတ်မကောင်းယုံပေါင်းခွင့်ဖြစ်မြည်စိတ်လိမ်မိုင်ယုတ်သက်သာတဲ့စိတ်မလိုင်ယုတ်ကစိတ်မလိမ်မိုင်ယုတ်ကနာတဲ့ယုံညံ့တာလည်းဒီစိတ်ကြောင့်ပဲမြင့်မြတ်တာလည်းဒီစိတ်ကြောင့်ပဲအယုတ်အမြတ်စိတ်တန်ဆောင်သည်စိတ်မကောင်းယုံပေါင်းခွင့်ဖြစ်မြည်စိတ်ကမကောင်းတော့ဒီယုတ်ကြီးကခွင့်ဖြစ်မှာပဲဒီစိတ်ကလေးကိုလိမ်မအောင်ယဉ်ကျေးအောင်သိမ်မွေ့အောင်တက်နေတဲ့များဆုံးပါလောကမှာကြီးဝန်းတိုးတက်သူမှန်သမျှစိတ်ရဲ့အရှင်သခင်ဆုံးယုတ်ပစ္စည်းသူမှန်သမျှစိတ်ရဲ့ခြေချုံလေးကြီးပဲဆုံးယုတ်နေတဲ့သူတွေပစ္စည်းနေတဲ့သူတွေလိုက်ကြည့်စိတ်မထိန်နိုင်လို့ဖြစ်တဲ့ကိစ္စတွေကြီးပါ
အကြီးပါတဲ့သူတွတ်တဲ့သူအမြင့်ဆုံးနိဗ္ဗာန်ချမ်းသာတဲ့သူသောတပန်သက္ကရာကအနာဂတ်ယန္တာဖြစ်တဲ့သူလောကီရောချမ်းသာတဲ့သူလောကုတ္တရာရောချမ်းသာတဲ့သူလိုက်ကြည့်အဲ့ဒါစိတ်ရဲ့အရှင်သခင်သူစိတ်သူနိုင်တဲ့သူတွေဆင်းရဲသွားတဲ့သူတွေလက်ရှိကိုယ်လည်းဆင်းရဲစိတ်လည်းဆင်းရဲနေတဲ့သူတွေဆုံးယုံပြည့်စည်နေတဲ့သူတွေအဲ့ဒါစိတ်ရဲ့ချေချောင်ကြီးဝတ်တွတ်တဲ့ချမ်းသာနေတဲ့သူတွေငြိမ်းချမ်းနေတဲ့သူတွေသူတွေဟာအဲ့ဒါစိတ်ရဲ့အရှင်သခင်ပဲသူတော်တော်တို့တွေကတော့ချေချောင်နေများတယ်ကြည်ကြုံပြန်လုံးအောင်တန်းတဲ့သမားကိုယ့်ကိုယ်ဆုံးပါလို့ဦးဇင်းတို့လည်းဆုံးပါတာပဲနော်ကိုယ်စိတ်ကလေးနေကိုယ်စိတ်ကိုလိမ်မအောင်ယဉ်ကျေးအောင်တင်မွေ့အောင်ဒီလိုဆုံးပါရင်ဆုံးပါရင်လေဒီစိတ်ကလေးကတပြေးလေးလိမ်မာလာပြီးယဉ်ကျေးလာပြီးတင်မွေ့လာပြီးဆိုလို့ရှိရင်ဒီယဉ်ကျေးတဲ့စိတ်တင်မွေ့တဲ့စိတ်လိမ်မာနေတဲ့စိတ်ကလေးကအလုံးချမ်းသာတယ်ကိုယ်ကိုယ်လည်းချမ်းသာစေတယ်သူတစ်ပါးလည်းချမ်းသာစေတယ်ယဉ်တော့ကိုယ်စိတ်ကအိမ်ကြီးမှာအိမ်ဒီမှာတချို့ဆိုင်ဒီမှာချစ်ချေကြတာရှိတယ်။တင်ကောင်းရင်ကျွန်တော်မဆိုးပါဆိုတာ။ကိုယ်စိတ်ကတင်ကောင်းရင်ကျွန်တော်မဆိုးပါဆိုတာကြိုက်တယ်။ तू ကောင်းရင်ကိုကောင်းမယ်။ကို तू မကောင်းရင်ကိုမကောင်းဘူး။ဒါမျိုးစိတ်ထားတယ်။တင်ကောင်းရင်ကျွန်တော်မဆိုးပါ။မင်းရရင်ငါလည်းရမ်းနေပေါ့။မင်းထိုးရင်ငါလည်းထိုးနေ။မင်းခုံရင်ငါလည်းခုံ။ဒီတော့တင်ကောင်းရင်ကျွန်တော်မဆိုးဘူး။မင်းကောင်းရင်ငါကောင်းမယ်။မင်းဆိုးရင်ငါလည်းဆိုး။ကြာလာတော့ဒီစိတ်ကိုလိမ်မအောင်ယဉ်ကျေးအောင်တင်မွေ့အောင်ဆုံးမရင်လည်းဒီစိတ်ကလေးကတိမ်မွေးလာပြီးယဉ်ကျေးလာပြီးဆိုတော့တင်ကောင်းရင်ကျွန်တော်မဆိုးပါဆိုတာမျိုးမကြိုက်တော့တင်ကောင်းကောင်းမကောင်းကောင်းကျွန်တော်ကမဆိုးတော့ဘူးဆိုတာမျိုးဖြစ်လာတယ်။ဥပမာ तू ကောင်းရင်ကောင်းမကောင်းရင် तू မကောင်းတာ तू အပိုင်းပဲ။ तू ကောင်းတာ तू အပိုင်းပဲ။ကိုကောင်းအောင်နေမယ်ဆိုတဲ့စိတ်မျိုးဖြစ်တယ်။အာကိုကောင်းအောင်နေဖို့လိုတယ်။ပေါင်းကျင်လိုက်ကြည့်လိုက်လို့ရှိရင်ကိုပြည်သားစုလည်းမှာပဲဖြစ်ဖြစ်ကိုလမ်းနဲ့ကိုရက်ွက်ကိုနဲ့ပတ်သက်တဲ့နေရာတွေကြည့်ကြည့်ကောင်းတဲ့သူနဲ့စိတ်ကောင်းမွေးတဲ့သူနဲ့စိတ်ကောင်းမမွေးတဲ့သူဘယ်ဟာများတယ်သုံးသက်ကြည့်။ကိုယ်စိတ်ကောင်းအောင်သုံးသက်ကြည့်တခါတခါကောင်းတဲ့စိတ်ဝင်တယ်တခါတခါမကောင်းတဲ့စိတ်ဝင်တယ်တင်ကောင်းရင်ကျွန်တော်မဆိုးပါဆိုတာလေတင်ကောင်းမကောင်းဘူးမကောင်းကောင်းကျွန်တော်ကမဆိုးတော့ဘူးတချို့မကောင်းတဲ့စိတ်ကြီးတွေကထဲ့ထားတယ်ထဲ့တယ်ဒီမကောင်းတဲ့စိတ်ကြီးကလေးတယ်သူတရားဟောနေတယ်လာဆဲတယ်မကောင်းတဲ့စိတ်ကြီးကထဲ့ထားယူထမ်းရလို့လို့လေးတယ်ကိုယ့်ဘာကိုကောင်းအောင်ကောင်းပဲကိုစီဝိုင်းလူငွေချမ်းမာရေးကိစ္စတွေလုပ်နေတယ်လုပ်နေတော့လာပြီးတော့ပြစ်ပြောတယ်လာပြီးတော့ဆဲတယ်ဒီလိုလေးလုတ်တယ်ဆိုကြပါစို့ဒါကြီးကထဲ့တယ်လေအမိုက်တွေထဲ့တယ်တဲလေးတာအမိုက်ဖြစ်တဲ့အရာတွေထဲ့မထားနိုင်ဘူးလေအကျုံးမဲ့တဲ့အရာတွေထဲ့မထားနိုင်ဘူးဆိုကြပါစို့သူအာလုံးကိုသုံးနေတဲ့ဖုံးလေးတွေဖုံးလေးတွေသုံးတယ်အဲ့ဖုံးလေးတွေထဲမှာသူတပ်ပုံလေးတွေအတန်ပိုင်လေးတွေဘူယိုလေးတွေစသည်ဟိုထက်တီတဲ့ကိုမတန်းလေးတွေမဆုလေးတွေထဲ့ထဲ့နေကြတော့လေဒီဖုံးလေးကလေးတော့သုံးလို့မကောင်းတော့စကားပြောရင်ပဲဖြစ်ဖြစ်ဖုံးလာလို့ပိတ်နေရင်ပဲဖြစ်ဖြစ်လေးတောင်းတယုံဖုံးကောင်းရင်တော့မှတတော်နဲ့ဒီနံပါတ်ကမထွက်ချင်လေးဘာဖြစ်လို့အထက်မှာမမ်မိုရီပြည့်အထက်မှာပြည့်နေအဲ့ဒီကမလို့ထင်တာလေးတွေပေါ့လေမလို့ထင်တာလေးတွေကဓမိလောက်လာအဲ့ဒီကတချို့မလို့တဲ့အတန်ဖိုင်တွေမလို့တဲ့ဓာတ်ပုံတွေမလို့တဲ့ဘူယိုဖိုင်တွေမလို့တဲ့ဟာတွေထုတ်ပလိုက်မလို့ရတာတွေထုတ်လိုက်ပေါ့သွားတယ်ဒီဖုံးလေးကသူကကိုဖြစ်ဖို့နေနော်မလို့ရတာတွေထုတ်လိုက်ပေါ့သွားတယ်သုံးလို့ကောင်းပါတယ်ဖုံးကမလို့တဲ့ဟာတွေထုတ်လိုက်ဓတိလုံးလိုက်ပေါ့သွားတယ်သုံးလို့ကောင်းတယ်လို့တို့စိတ်ထဲမှာလည်းတစ်ခါတခါမလို့တာတွေချက်ထားတယ်အဲ့ဒီမလို့တာတွေနဲ့လေးမလို့တာကြီးနဲ့လေးပြီးတော့စိတ်တွေနောက်ကျူးပြီးတော့ဒီလိုကြီးဖြစ်နေအဲ့ဒီမလို့တဲ့ဟာတွေဓတိလုံးပလိုက်လို့ရှိရင်ကိုယ်စိတ်ကလေးပေါ့သွားတယ်ကိုယ်စိတ်ကလေးကြည်သွားတယ်ကိုယ်စိတ်ကလေးတုံးလို့ရပါတယ်မလို့ဓာတ်တွေတက်တယ်ကတတိလောက်မလဲအမိုက်တွေသိပ်ပြီးတော့ရှောက်ပြီးခေါင်းထဲထည့်မှသာတယ်ပုရုษေဆိုတော့ဝင်လာတော့ဗောဖြစ်ကျော်ရှည်နေဖြစ်ကျော်တူဆိုတော့ကျေးဇူးတော်ရှင်ဘုက္ခဆရာတော်ကြီးဟောထားတာရှိဖြစ်ကျော်မရှိနေတယ်ဝင်တော့ဝင်တာပဲတောကဖြစ်စရာတွေဒုက္ခဖြစ်စရာတွေအကောင်းတာမကောင်းတာဇီဝိုင်းနဲ့ပတ်သက်တဲ့လူဝိရေးကျမ်းမာရေးမညာရေးနိုင်ငံအကြီးနဲ့ပတ်သက်တဲ့ကောင်းခြင်းမကောင်းခြင်းနဲ့အများကြီးဝင်လာတာအဲ့ဒါဖြစ်ကျော်ရှည်တိုင်းကိုကောင်းကြီးကလေးလို့မကြည်တော့အဲ့ဒါတော့ဝင်ပြီးတန်းတန်းတည်းထုတ်ပလိုက်လို့ရှိရင်ပေါ့သွားတယ်လုံးကြည့်အဲ့လိုလုံးကြည့်တော့ဦးစင်းတော့အဲ့လိုလုံးကြည့်တယ်တော်တော်စိတ်ချမ်းသာဆိုတော့တရားဟောသွားတဲ့ဘုန်းကြီးဆန္ဒတတိပြောပြောနေတာညီလေးတဲ့လူတယောက်တချမ်းရှိတယ်ကွာဆရာလေးတွေလူတယောက်ပါရှိတချမ်းရှိတယ်တမန်ကြီးတချမ်းရှိတယ်နော်ကိုကတော့ဖို့ဘ <Yeah. S 1> ာတကြက်လဲပတ်စံတကြက်လားမဟုတ်ဘူးတဲ့ပတ်စံတကြက်ပြောတာပေါ့အကြက်တဲတစ်ခုကိုပြောတာအဲ့ဒုတိယတကြက်ရှိတယ်နော်အမကိုတပည့်ဆရာလေးဆိုမှဆယ်တန်းဆောင်ပွဲပြင်မယ်ကလေးကလေးလေးရှိတယ်သူလည်းသူ့အကြက်နဲ့ပြည့်ရှိမှလူထွက်ချင်လို့
ူတယောက်တကြက်ရှိတယ်တချို့အကြက်တွေထုတ်ပြန်လို့ရတယ်ချပြန်လို့ရတယ်တချို့အကြက်တွေချပြန်လို့မရနော်ဒါကလေးနဲ့ကလေးအကြက်ရှိတာပဲလူကြီးနဲ့လူကြီးအကြက်ရှိတာအဲ့ဒီအကြက်တွေလူတိုင်းမှာရှိတာပဲလူတယောက်တကြက်ရှိတာအဲ့ဒါတွေတချို့ကိစ္စတွေဖြစ်ကြုံမရှိနဲ့ခေါင်းနဲ့ရမ်းထည့်တာရေးတယ်တချို့ကိစ္စတွေတက်တဲ့လမြောင်ဝင်ပြီးတော့ထုတ်ပလိုက်တန်းတယ်ကစနစ်တကျဖြစ်ရှင်းဒါတိတ်ကောင်းတယ်ကိုယ်စိတ်ကအရင်တော့တကယ်မခံကျင်တဲ့စိတ်စလီဥပုံညာရေးထလာဘာလို့လဲရမှာဘာဥဒဏ်ကြီးလို့သူပြောင်းလျင်ခေါင်းကုန်းလို့ပြောင်းဟုတ်တဲ့သူပါနောင်မတွန့်ကြောက်တော်ပါလျင်နောက်တော်ပါတန်ချောင်းကြောက်မေပါညီလွယ်လျင်ရွှေစီဝဲချက်တဲ့ပြောင်းသူပြောင်းကိုယ်စိတ်ကရင်တော့သူပြောင်းလျင်ခေါင်းကုန်းလို့ပြောင်းဟုတ်တဲ့သူမင်းကလာပြောင်းတော့မင်းတကပို့ပြီးတော့ပြောင်းမယ်ကွာဆိုတဲ့စိတ်ဖြစ်တယ်သူပြောင်းလျင်ခေါင်းကုန်းလို့ပြောင်းဟုတ်တဲ့သူပါနောင်မတွန့်ကြောက်တော်ပါလျင်နောက်တော်ပါတန်ချောင်းမင်းငါ့ကိုကြောက်လို့မမထန်ထန်လာပြီးတော့ဆက်ဆံနေရတော့ဟာအဲ့ဒီကြောက်ကိုရိုက်ခွင့်မဲ့တန်ချောင်းလို့လူမျိုးလေကိုစိတ်ကတည်းက။နောင်မတွန့်ကြောက်တော်မှလည်းနောက်တော်ပါတန်ချောင်းပြော့မင်ပညီလွယ်လျင်ရွှေစီဝဲချက်တဲ့ပြောင်းကိုကိုလာပြီးတော့ပြုတ်ပြုတ်ပြောင်းပြောင်းလေးလာပြီးတော့ဆက်ဆံနေရတော့ကိုကရွှေစီမှာချက်တဲ့ပြောင်းလို့လွန်နူးညံ့ပြောင်းပြောင်းနေ။သူ့ချိုးလျင်ကြံချောင်းပါ။သူကငါ့ဘောချိုးလို့ရတော့ဟာသူ့ဘောမှာကြံချောင်းလို့ပဲလေချိုးလေ။သူ့ချိုးလျင်ကြံချောင်းပါညံတစ်ချောင်းခါမှတမာပင်ထိတ်ခေါင်ဖြံချက်ဟင်းကတီးနိုင်တဲ့သူမင်းငါဘောလာခါတော့ငါတမာပင်ထိတ်ခေါင်ပြန်မှာချက်ဟင်းကကိုတက်တီးပြန်မှာသူဖြူလျင်ဖြူခြင်းပါသူမဲကပေါင်ကူးမီဆိုကြဆိုတကယ်ဆိုရင်ဓမြမို့လုံနိုင်ခဲ့လीစလေးဟုတ်ရရေးတာရင်းတော့ကိုယ်စိတ်ကကြည့်ပါကြာလာတော့သူကောင်းရင်ကောင်းမကောင်းရင်လည်းကိုကောင်းအောင်နေတော့မယ်ဆိုပြီးတော့ကိုယ်စိတ်ကိုလိမ်မအောင်ရင်ကျင်းအောင်တည်ဝင်အောင်ဆုံးမစင်ငယ်ငယ်ဘာဘုဒ္ဓအတိချမ်းသာတဲ့စာလီယာကောင်းစီလီယာအတိချမ်းသာတယ်အောက်ကစားအတိတစ်ခုကငါထောင်လွှားမောင်းပါစီတယ်အတိတစ်ခုလောက်ပဲရှိရင်ကထောင်လွှားခြင်းငါယုံချောတာလေထောင်လွှားခြင်းငါပညာတတ်တာပဲငါအောင်မြင်တာပဲငါဘာရှိတာပဲငါရှိကိုရှိတဲ့အရာလေးနဲ့ထောင်လွှားခြင်းအတိတစ်ခုကငါထောင်လွှားမောင်းပါစီတယ်အတိနှစ်ခုကငါကိုယဉ်ပါသိမ့်မွေးစီတယ်ကွာအတိနှစ်ခုလောက်ရောက်လာပြီးအရွယ်လေးနဲ့တွေ့ကြုံနေရှိလာပြီဆိုတော့ယဉ်ပါသိမ့်မွေးလာလောကအကြောင်းလေးទីလာပြီသဘောတရားလေးတွေទីလာပြီទីလာပြီဆိုတော့ယဉ်ပါသိမ့်မွေးလာအတိများစွာရလာတဲ့အခါငါမရှိတော့အိုးအတိသာလွန်လျက်ပါတကားအတိမလွန်စင်းနဲ့တဏ္ဍာရမြကိုစိတ်ကိုတိမ်မောင်းယဉ်ကျေးအောင်သိမ့်မွေးအောင်ဆုံးမကိုစိတ်ကိုထိန်းလို့ရှိရင်အပူတွေငြိမ့်နေကိုယ်စိတ်ကိုဒီစိတ်ကလေးကိုလိမ္မောင်ရည်ကြည့်အောင်သိမ်းအောင်ထိန်းနေထားလို့ရှိရင်လောဘကြောင့်ပူတဲ့အပူဒေါသကြောင့်ပူတဲ့အပူမောဟကြောင့်ပူတဲ့အပူမပူတော့ဒီစัจ ज ပဲလုပ်ပြရတယ်စัจ ज ပဲဘယ်လိုလုပ်မလဲပူနေတဲ့စိတ်ဉာဏ်မှာအေးတဲ့စိတ်ဉာဏ်နဲ့အစားထုတ်လိုက်ပူနေတဲ့စိတ်ဉာဏ်မှာငြိမ့်တဲ့စိတ်နဲ့အစားထုတ်လိုက်ဒေါသဖြစ်တဲ့စိတ်ကိုဒေါသမဖြစ်တဲ့စိတ်နဲ့အစားထုတ်ဒီလိုပြောင်းပြန်နေလုပ်လို့ပြင်ပါဘုနာမဥစဉ်စာလေးရေးထားတယ်ဘယ်လိုရေးထားလဲဆိုရင်ချိုးလိုက်ခါလိုက်ဖြစ်နေတဲ့ခံကြမောင်အပြစ်တင်နေမဲ့အစားကောက်လိုက်ဖြောင်းလိုက်ဖြစ်နေတဲ့တင်းရဲ့စိတ်ကိုအရင်ပြင်ပေးပါတခါတခါခံကြမောင်တွေကချိုးလိုက်ခါလိုက်ဒီလိုဖြစ်နေတယ်စိတ်ဆိုတာကံဆိုတာဒီစိတ်ရဲ့စေတနာရဲ့အတိုင်းအကျိုးပေးတာကိုယ်စိတ်စေတနာအတိုင်းဘောအကျိုးပေးတာဘောဆိုတာကိုယ့်ရဲ့စိတ်စေတနာအတိုင်းဖြစ်တာဖြစ်တာဆိုတော့ချိုးလိုက်ခါလိုက်ဖြစ်နေတဲ့ဒီခံကြမာတွေကိုအပြစ်တင်နေမဲ့အစားကောက်လိုက်ဖြောင်းလိုက်ဖြစ်နေတဲ့တဲ့စိတ်ကိုအရင်ပြင်ပေးပါတဲ့တဏ္ဍာမြာကိုယ်စိတ်ကလေးကိုပြင်ပေးလိုက်ဥတုလည်းပြင်ပေးအာဟာရလည်းပြင်ပေးဘောဇနာလည်းပြင်ပေးပုဂ္ဂလလည်းပြင်ပေးစိတ်လည်းပြင်ပေးသူဒီစိတ်ကလေးပူတဲ့စိတ်ဖြစ်နေပြီးတဲ့စိတ်ဖြစ်အောင်ဟောပြုပြင်ရတယ်ဒီအမတ်ရဲ့ကုသလက်ဆောင်ဆောင်ထဲမှာတော့ဦးစီးရေးထားလိုက်အားလုံးဒီစာအုပ်လေးအားလုံးမှရှိတာပဲနော်ကံနေဆိုးနေကောင်းလာအောင်ကောင်းနေပူပြီးတော့ကောင်းအောင်ဒီလိုပြုပြင်ရလို့ရတယ်ဘလို့ပြုတ်ပြင်ရုံနဲ့ဆိုပိယပဋ္ဌာန်းရုပ်ပေးဂုဏ်တော်တွေပွားပြီးမေတ္တာတွေပွားပြီးဒါနသီလတွေတက်တဲ့မြတ်လုံးဘာဝနာတွေပွားပြီးဝိပဿနာဘာဝနာတွေပွားပြီးဒါတွေလုပ်ပြီးပြုတ်ပြင်ရလို့ရတယ်တဲ့။အပြုတ်ပြင်ရတာဒီစိတ်ကိုတက်တဲ့မြတ်ပြုတ်ပြင်ပြီးဥတုလည်းပြုတ်ပြင်ပြီးပူနေအေးအောင်နေပြီးအေးနေနွေးအောင်နေပြီးပေါ့ဘောဇနာအစားတောက်နဲ့ပတ်သက်ရင်လည်းပြုတ်ပြင်ပြီးတော့နေအာဝါဒအေးအာဝါဒနဲ့နေရာတိုင်းကနေပတ်သက်ပြီးတော့လည်းပြုပြင်ပြီးတော့နေပုဂ္ဂလနဲ့ပတ်သက်ပြီးတော့ပြုပြင်ပြီးတော့နေအဲ့ဒါဆိုရင်စိတ်ချမ်းသာတယ်တဏ္ဍာမြတ်ကိုယ်စိတ်ကိုပြုပြင်စိတ်ကိုဥဒ္ဓအာဟာရ
ဟိုဒါတွေအကုန်လုံးပြုတ်ပြင်းပြီးတော့နေအဲ့ဒါဆိုရင်တကယ်ချမ်းသာအဲ့လိုစိတ်ကိုထိန်းလို့ချမ်းသာပြီဆိုရင်အပူဆိုတာမရှိတော့ဘူးငြင်းတော့ဒါနနဲ့ထိန်းသီလနဲ့ထိန်းဝိပဿနာနဲ့ထိန်းဖြည့်စီရနဲ့ထိန်းဘလို့ကောင်းတာပဲဖြစ်ဖြစ်အကြိုင်းမခံကောင်းတဲ့စိတ်ကြီးဖြစ်နေတယ်နော်ကောင်းတဲ့လောကဓာတ်ကြီးကျုံနေတယ်ဘလို့ကောင်းကောင်းအကြိုင်းမခံပြီးတော့မမြဲဘူးဆင်းရဲတယ်အဆုံးမရဘူးမပြီးသေးလို့ဒါမပြီးတာပြီးတော့လည်းပြီးသွားတာမကောင်းတာတွေကြုံတယ်မကောင်းမကောင်းဘလို့ပဲမကောင်းတာတွေကြုံရောအဲ့ဒါအကြိုင်းမခံဘယ်အရာမှအကြိုင်းမခံဘုရားမမြဲဘူးအိဋ္ဌာလို့ပြောထားတယ်ဒုတိယလောကဓမ္မတုံမှာပြန်ရှင်ဟောတယ်ကောင်းတဲ့အရာတွေလည်းဘလို့ကောင်းကောင်းအကြိုင်းမခံမမြဲဘူးဆင်းရဲတယ်အဆုံးမရဖောက်ပြန်ကြောင်းနေတယ်ကောင်းတဲ့အရာတွေလည်းဘလို့ကောင်းကောင်းအကြိုင်းမခံမမြဲဘူးဆင်းရဲတယ်အဆုံးမရမကောင်းတာကြုံနေတယ်အကြိုင်းမခံမမြဲဘူးဆင်းရဲတယ်အဆုံးမရဒါဝင်မြတ်စွာဘုရားဒီခန္ဓာဆိုးဆိုးလောကရန်ဖြစ်တဲ့ကိုယ်တေဘောတေဝရောက်တဲ့အချိန်အဲ့ဒီအချိန်ဟာအဆိုးဆိုးလောကရန်အဲ့လိုလောကရန်ကြုံရင်လည်းဘုရားရှင်ကမမြဲဘူးဒီစိတ်ဒီခန္ဓာကိုဒီအရာတွေအားလုံးကမမြဲဘူးအိဋ္ဌဆင်းရဲတယ်ဒုက္ခဝိပရိနာမဖောက်ပြန်နေတဲ့ကြောင်းလဲနေတဲ့အနတ္တအဆုံးမရဘူးမမြဲဘူးဆင်းရဲတယ်အဆုံးမရဘူးဒီလိုဆင်ခြင်ရင်လည်းပရိမုတ်စိတ်တည်းဒုက္ခတမဒုက္ခအားလုံးကလွတ်တယ်ဒီဘုဒ္ဓေဝရောက်တဲ့လောကဓာတ်အကြီးဆုံးလောကဓာတ်ဒါတည်းကြီးတဲ့လောကဓာတ်မရှိတော့ဘူး။ဒါအဆိုးဆုံးလောကဓာတ်။အကောင်းဆုံးလောကဓာတ်ဖြစ်တဲ့အောင်မြင်တယ်၊တုတက်တယ်၊ကြီးဝတယ်၊ချမ်းသာတယ်ဘောက်ကောင်းကောင်းအဲ့လိုလောကဓာတ်ကြုံနေလို့ရှိရင်ဒီကောင်းတဲ့အရာမြဲဘူး၊ဆင်းရဲတယ်၊ဖောက်ပြန်ပြောင်းနေတယ်။ဒီလိုဆင်ခြင်လို့ရှိရင်အကောင်းကြောင့်လည်းစိတ်မတက်တော့ခန္ဓာရှိတယ်။အဆိုးကြောင့်လည်းစိတ်မပြတ်တော့ခန္ဓာရှိတယ်။ကိုယ်စိတ်ကလေးကိုတက်နေတဲ့များထိန်းနေမအောင်သိမွှေးအောင်ဦးစင်းတို့လည်းထင်ရမယ်တို့ရကလည်းကမှနေတယ်တက်နေတဲ့များထိန်းအဲ့လိုထိန်းချမ်းသာတယ်လို့ရှိသူတော်ကောင်းလေးဆုံးမထတာအပင်လေးပါစိတ်ကြောင့်သွားသည်နိဗ္ဗာန်ရောက်ဖို့စိတ်ကပြုသည်စိတ်ကိုလွတ်ထန်ဆင်းရဲပွားမည်စိတ်ကိုထင်းအေးငြိမ့်နိဗ္ဗာန်ကြီးကဲအလုံးသောသူတော်ကောင်းများကိုယ်စိတ်ကိုတနေတည်းများထိန်းပြီးတော့စောစောကအနုပုပ္ပကအနုပုပ္ပဆိုတဲ့သတိသာတော့ဒီစိတ်ကလေးတစ်ခုပဲနိုင်အောင်ထိန်းလို့ပြောတဲ့အခါမှာဒါလေးနိုင်အောင်ထိန်းတော့နောက်ဆုံးသူကဒီဒီနေဝစီကိစ္စကွာပြီးတော့တောတပံဖြစ်တယ်အဲ့လိုချမ်းသာရရတယ်လို့တို့များမှာတဲ့အကောင်းလောကဓာတ်ကြောင့်ဖြစ်တဲ့စိတ်ဆိုးလောကဓာတ်ကြောင့်ဖြစ်တဲ့စိတ်ဒီကိုယ်စိတ်ကလေးကိုထိန်းလို့ရှိရင်အကောင်းကြောင့်ဖြစ်တဲ့မာနစိတ်ဒီအဆိုးကြောင့်ဖြစ်တဲ့ဒေါသစိတ်ဒီတိတ္တမစ္ဆယစတဲ့စိတ်ဒီဒီစိတ်ဒီပြေးပြီးတော့ဒီစိတ်ဒီပြောင်းပြီးတော့ငြိမ်ငြိမ်ချမ်းချမ်းဖြစ်နိုင်မယ်ကိုယ်စိတ်ကိုကိုယ်ကိုငြိမ်ချမ်းအောင်ကိုယ်ကိုကိုချမ်းသာအောင်ကိုယ်ကိုယ်တိုင်ညွှန်ညံမှာဖြစ်တဲ့အတွက်ပဲလေးပါသွားတာလည်းစိတ်ကြောင်းနိဗ္ဗာန်ရောက်သွားတာလည်းစိတ်ကြောင်းစိတ်ကိုလွတ်ထားရင်ဆင်းရဲမယ်စိတ်ကိုတင်အင်းငိမ့်နိဗ္ဗာန်ပြီဆိုသလိုစိတ်ကလေးကိုတတ်နေတဲ့ကလိမ္မာအောင်ငြင်းကြည့်အောင်တင်မွှေ့အောင်ထိန်းသိမ်းဆောက်ရှောက်ပြီးတော့ကိုယ်စိတ်ကိုထိန်းပြီးတော့အမှုတွေငြိမ့်ကြပါစေနောက်ဆုံးနိဗ္ဗာန်ချမ်းသာတိုင်အောင်ရရှိနိုင်တဲ့ခံစားနိုင်တဲ့ကုရောကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းကေမေတ္တဝဇ္ဇဝကလေးဆိုပြီးတရားသိညာရအောင်လက်ဦးလေးချီ။အဲဆိုတတ္တလောကတ္တလူနာဇမာတွေ။တတ္တလောကတ္တလူနာဇမာတွေ။ယဖယဤတရားစေတွေ။ယဖယဤတရားစေ။ရှုသင်လေးစားခြင်းအားဖို့စေ။နိဗ္ဗာန်ံဆံပြနိုင်ပါစေ။နိဗ္ဗာန်ံဆံပြနိုင်ပါစေ။လောဘဒေါသမောဟချိန်ဝေ။လောဘဒေါသမောဟချိန်ဝေ။ဤမိသုံးပါးကြီးမားတလီ။နိဗ္ဗာန်ရောက်ကြောင်းတရောကောင်းတရားတွေနိဗ္ဗာန်ရောက်ကြောင်းတရောကောင်းတရားတွေကဘာတိတဲ့မြတ်ထွန်းပနိုင်ပါစေဘာတိတဲ့မြတ်ထွန်းပနိုင်ပါစေကုမေကေဇဝိဝေဇတဝသုမကယတုပါဏိတောဝိခင်သာဟဝိဝေဇတဝဥဇောသုမကကောပဝိပါဏိနောညာနာတောင်းတောင်းတတဝပေါင်းစွာသောအလူရှင်လူမညာနေတကောအာလောသောတရားနာပရိဒတ်အပေါင်းတရောကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝေကံလည်းကောင်းလည်းဉာဏ်လည်းယုံလည်းသောအကျင့်ဆိုကြည့်တကဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မကင်ရှိတဲ့ခီမံကိုဥဆုံးပြောင်းပြောင်းမမှန်ရန်တို့လိုက်သွားနိုင်ကြပါစေကောင်းတည်းအဟံဤတကဖြစ်သောတရားဟောဆရာအကစီယောနာမသမောကျွန်ုပ်သည်လည်းပဲကောင်းမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလံကောင်းလံခြင်းလံယုံတံသောအကျင့်ဆိုကြည့်တကဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မကင်ရှိတဲ့ခီမံကိုဥဆုံးပြောင်းပြောင်းမှန်မှန်
tu me ga go alu shin lu ma mya ni da kwa a lo da ya na parida paung tra kaung do go nibban yau chang ki kaung go kaung mon so po song pi nai ywe tya ho bo nyaw pya so so ma ni de u sin ko dai ka le nibban yau chang ki kaung go kaung so lai twa nai de pugo di bawi bwe ya kaung so ma twi chi ya ba si kaung da di အလုံးဒီနေ့ပြုလုပ်တဲ့ကုသိုလ်ရည်စဲချရအောင်ရည်စဲခွက်ရှိတယ်ဆိုတော့ရည်စဲခွက်ကိုင်းဒီနေ့အောင်ဆုံးနေဆုံးစသည်စက္ကတ်လူတိုင်းကြတဲ့ဒကာကြီးကုလသိမ့်မီလန်းစုဒီရဲ့လောကရဲ့စတဲ့ကံကကွန်လွန်သွားတဲ့ဒုံမကြီးဒုံသိမ့်သိမ့်ကိုရည်စူးပြီးတော့အဘဦးနှမ်းမြင့်လို့မီလန်းစုဒီပြုလုပ်တဲ့ကုသိုလ်ရည်ရဲ့လောကရဲ့ဆရာကံကကွန်လွန်သွားတဲ့ဦးဇင်းတို့ရဲ့ဆရာသမားဖြစ်တဲ့ရွှေညဝါဦးတုံကိုရည်စူးပြီးတော့ရွှေဓမ္မစရိယမီလန်းစုဒီအလုံးပေါင်းစုပြီးတော့ကောင်းမှုပြုလုပ်တဲ့ကုသိုလ်တွေရယ်ကွလွန်သွားတဲ့ဦးဇင်းတို့ရဲ့ယောဂီတပည့်မလေးဖြစ်တဲ့မပပောင်ရည်စူးပြီးတော့မိခင်ချင်းဖြစ်တဲ့ဇဝိုင်းတော်လှမောင်းထောက်ကြံမိသားစုတွေထောက်ကြံယောဂီမိသားစုတွေပြုလုပ်တဲ့ကုသိုလ်တွေရယ်နောက်ဒဝိုင်းတော်ပြောင်းကခင်မောင်းဖြစ်တဲ့တခါကြီးအတွက်ရည်စူးရင်မှန်းပြီးတော့စွမ်းနဲ့နာနာပြုလုပ်တဲ့ကုသိုလ်တွေရယ်ဒီကုသိုလ်တွေအားလုံးကိုဆုလတန်ဖြစ်တဲ့ရည်စူးခံကုရည်စူးခံပုဂ္ဂိုလ်တွေနဲ့အတူ32ပုံရှိတတ္တဝါများအလုံးရဲ့တဏ္ဍာမှာဒီကုသိုလ်ဒီရကြပါစီလို့မေတ္တာပေးတဲ့အနေနဲ့ကုသိုလ်ပေးတဲ့အနေနဲ့အမြပေးကြရအောင်လောကီရည်စဲခွဲရှိတဲ့ဆိုရည်စဲခွဲကိုင်လိုက်စို့ဆိုလိုက်ဣဒံမေဘုံညာနိဗ္ဗာနတပစ္စယောဟောတုအရှင်ဘုရားတပြည့်တော်တို့သည်ယနေ့ယခုစံအားရှိသမျှဒါနတိလဘာဝနာကောင်းမှုစုစုတို့ကိုအတိအတိပြုလုပ်ကြပါကုန်၏ဤကောင်းမှုကုသိုလ်ဖို့ကိုယခုဘဝ၌တောဆန်းကြသောမိဘဘဝဆရာသမားဆွေမျိုးညာတကံမိစေတငါအပေါင်းတော်၎င်းရှိရှိဘဝတို့ကတောဆန်းကြကြမူသောမိဘဘဝဆရာသမားဆွေမျိုးညာတကံမိတ်ဆွေတင်ကအပေါင်းတော်၎င်းမြဝေပါ၏ကိုဆောင်နှင့်အိမ်ဆောင်နှင့်ကျောင်းဆောင်နှင့်ချမ်းဆောင်နှင့်လမ်းဆောင်နှင့်ရက်ွက်ဆောင်နှင့်မျိုးဆောင်နှင့်တောဆောင်နှင့်တောင်ဆောင်နှင့်သာသနာတော်ဆောင်နှင့်ဘုံမဆူယုတ်ကဆူအစရှိတော်နတ်မြတ်ကောင်နတ်ပေါင်းတို့နှင့်နတ်တို့တနင်းအကြံမယ၎င်းလူတို့တနင်းပြည့်ရှင်မယ၎င်းငရဲတနင်းရှမာမယ၎င်းအပြဝေပါ၏အထူးအားဖြင့်လွန်ခဲ့သောဆယ်နှစ်ခန့်ကကွယ်လွန်သွားသောသာသမီများ၏အနန္တကိုင်းဝင်ကျေးဇူးရှင်မိခင်ကြီးဒေါ်သိန်းတရား၎င်းအပြဝေပါ၏အထူးအဖြစ်လွန်ခဲ့သောဆယ်ရက်ခန့်ကွယ်လွန်သွားသောဆရာကြီးရွှေညဝါဥတော်အား၎င်းအမြဝေပါ၏အထူးအဖြစ်လွန်ခဲ့သောတလကျော်ကွယ်လွန်သွားသောဥပဒကတန်ရကမမပပ၎င်းအမြဝေပါ၏အမြဝေပါ၏အမြဝေပါ၏32ဘုံကျင်လကုံသောဝိနည်းများစွာတတဝါနန္ဒမန္တမြတို့အားအမြဝေပါ၏ညာရ၍တာတုခေါ်ကြခြင်းနှင့်ကိုစိတ်တစ်ပြားကျမ်းမာချမ်းသာဝန္တာကြသည်ချစ်ကြပါစေတည်းအမြဝေအလုံးကြံကြသည်များကုသိုလ်အမြအမြအမြယူတော်မူကြပါကောင်းလားတာတုတာတုတာတုအလုံးကြံကြသည်များကုသိုလ်အမြအမြအမြယူတော်မူကြပါကောင်းလားတာတု
အလုံးကြံကြံသည်ကုသိုလ်အမြယူတော်မူကြပါကုန်လောတာတုတာတုတာတုအလုံးအလုံးကုသိုလ်ပြန်ချမ်းမှချမ်းသာကြပါစေ။